Hi အားလုံးပဲမင်္ဂလာပါ Today, I'll share English vocabularies related to airport. ဒီနေ့တော့လေဆိပ်နဲ့ဆိုင်တဲ့အင်္ဂလိပ်ဝေါ်ဟာရစကားလုံးများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဆက်လက်ရှုစားအားပေးကြပါဦး At the airport. လေဆိပ်မှာ Airport. Airport. လေဆိပ် I'll seat. I'll seat. လူသွားလမ်းဘေးခုံ Arrival. Arrival. ဆိုက်ရောက်ရာနေရာ Baggage. Baggage. အထောက်အပိုးပစ္စည်းများ Baggage claim. Baggage claim. အထောက်အပိုးစောင့်ကြည့်ရယူရသောနေရာ Boarding. Boarding. စီးနှင်းလိုက်ပါခြင်း Check-in counter. Check-in counter. အဝင်စရင်သွင်းကောင်တာ Departure. Departure. ထွက်ခွာရာနေရာ Duty-free shop. Duty-free shop. အခွန်လွတ်ဆိုင် Escalator. Escalator. ဆက်လေက Flight attendant, air hostess and air host. Flight attendant, air hostess and air host. လေရင်မဲလေရင်မောင် Immigration. Immigration. လူဝင်မှုကြီးကြပ်ရေး Luggage trolley. Luggage trolley. အထောက်အပိုးတွန်းလဲ Money changer. Money changer. ငွေလဲကောင်တာ Pilot. Pilot. လေရင်မှု Seat belt. Seat belt. လေရင်ထိုင်ခုံကပတ် Ticket counter. Ticket counter. လက်မှတ်ကောင်တာ Waiting room. Waiting room. နားနေခန်း Window seat. Window seat. ပတင်းပေါက်ဘေးထိုင်ခုံ Thanks for watching. ဒီနေ့ကတော့ဒီလောက်ပါပဲလာရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုထူးပဲကျေးဇူးတင်ပါတယ် May you be as fit as a fiddle. ကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြပါစေ See you in next videos. နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့